ဒီမှာတော့ပဲကြုံဘူးလေဒီဇာတ်ကိုဖတ်တော့ဆိုတော့အဲ့လိုကျွန်တော်တို့အများကြီးထူးဆန်းတယ်မသိဘူးလေပြဿနာတက်ကောပါဘောကျွန်တော်စိတ်စိတ်ကြုံလွယ်ပါတယ်ကျွန်တော်ကပြဿနာတက်ကောပါမရှိဘူးကြာခါမှလည်းမကြုံဘူးမသိဘူးမသိမကြုံဘူးကြာအခုကျွန်တော်ကောင်းပါလေကျွန်တော်တူကျွန်တော်မသိခင်နဲ့ချက်တာလေအဲ့ဒါပေါ့တစ်ဖက်တစ်ချက်တည်းဆိုအလေအားလိုက်တယ်ကျွန်တော်စိတ်ရှုပ်မခံနိုင်လားဗျာသိလားစိ
ဆိုတော့အကြီးကတော်တော်ကြီးကိုစိတ်ရှင်းနေမှရမှာလေကျွန်တော်အရင်စိတ်ရှုပ်လို့လည်းမရဘူးကျွန်တော်ဘယ်လိုသတ်မှတ်ရမလဲကျွန်တော်မသတ်မှတ်တတ်ဘူးမာယာရမ်းကြွယ်နေလို့ဒီမှာတော့ဒီကောင်မလေးမာယာများတယ်လို့ပဲသတ်မှတ်မှာပေါ့အဲ့လောက်ပဲအဲ့လောက်ပဲပြောဒီကားကိုကျွန်တော်တို့ဒီဇင်ဘာလထဲမှာစာပြီးရိုက်ကူမှာပါကဲပြီရုံတင်ပြခင်လဲလာရောက်အားပေးပါလို့ဖိတ်ခေါ်ချင်ပါတယ်ဒီထဲမှာလို့ကျွန်တော်အနေနဲ့တယောက်တည်းဒီမင်းသမီးတွေအများကြီးနဲ့စီနီယာတွေလည်းပါတယ်အမှကျွန်တော်စူးစမ်းပြီးတိကျဆောင်တိကျဆောင်မှာပါအဲ့တော့အားပေးပါလို့ပဲပြောချင်ပါတယ်